ဒီတစ်ခါလေးလာမယ်သင်ခန်းစာကတော့ Adobe Pagemaker မှာမြန်မာလိုစာရိုက်ဖို့အတွက်ပေါ့နော်ဖောင်းအစ်စ်ပြင်မောင်းမှာဖြစ်ပါတယ်ဒီနေရာလေးမှာဖောင်းလေးတွေရှိပါတယ်အဲ့ကောင်လေးကို Control A လုပ်လိုက်ပါတယ်လုပ်လိုက်ပြီးတော့ right click ထောက်လိုက်ပါတယ် install လုပ်လိုက်ပါတယ် install နော်ပြန် do this for all current item ကိုနှိပ်ပါတယ် yes ကိုနှိပ်လိုက်ပါတယ် don't show for remaining item close ပိတ်လိုက်ပါတယ် don't show for remaining item close ပါကဲဒါဆိုရင်အကုန်လုံးကိုကျွန်တော်တို့ဖောင်းတွေအကုန်လုံးကို install လုပ်ပြီးတော့ဖြစ်ပါမယ်နော်ကဲဒါဆိုရင်ကျွန်တော်တို့ဒီ Adobe Pagemaker မှာမြန်မာစာရိုက်လို့ရမရကျွန်တော်တို့ဝင်ကြည့်ရမှာဖြစ်ပါတယ်တကယ်လို့မရဘူးဆိုရင်တော့စက်ကို restart ရှာပေးရမှာဖြစ်ပါတယ်နော်ဒီကောင်လေးကို close နဲ့ပိတ်လိုက်ပါ file new စာရွက်တရွက်ယူပါ continue ကိုထည့်လိုက်ပါဒီမှာဒီတိုင်းပဲလို့ဆိုယူထားလိုက်ပါမယ်ပြန် okay နဲ့လိုက်ပါမြန်မာစာရိုက်ကြည့်ပါမယ် font size ကိုအကြီးလေးကိုတော့ကျွန်တော်တို့ဒီနေရာကနေဆွဲပေးလို့ရတာပေါ့နော် font size 6နဲ့ယူလိုက်ပါလားဥပမာဆိုပါတော့ဒါကတော့အင်္ဂလိပ်လိုဖြစ်ပါတယ် how are youမြန်မာလိုရိုက်ကြည့်ပါမယ်မြန်မာလိုရိုက်ဖို့အတွက်ဒီဘောပေါ်ရှိပြ control ရကိုနှိပ်ပါမယ်နေကောင်းလားဒါကြောင့်အတုံးလို့လေးတွေပေါ်နေပါတယ်အတုံးလို့တွေပေါ်နေဆိုတော့ဒီညာလေးမှာဖောင်းလေးတွေကကျွန်တော်တို့ဘေးဖောင်းနေနေပြီးတော့အတုံးပြုမလဲဥပမာဆိုပါတော့ဒီမှာဆိုရင်လည်းဖောင်းအလားလေးတွေရိုက်တဲ့အခါမှာအဆင်မပြေဘူးပေါ့နော်ဥပမာနေကောင်းလားဒါကြောင့်ဖောင်းအလားကအဆင်ပြေတော့ရင်ဇော်ဂျီကအဆင်ပြေလားမပြေလားကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဇော်ဂျီဖောင်းဇော်ဂျီဒီနေရာမှာဇော်ဂျီဖောင်းကတော့အဆင်ပြေသေးဘူးเนาะကျွန်တော်ဇော်ဂျီဖောင်းတွေကိုလည်းထည့်ပြီးတော့ကိုကွန်ပျူတာထဲမှာမောင်းပေးရမှာဖြစ်ပါတယ်เนาะသို့မဟုတ်ကျွန်တော်တို့ရဲ့ဒီ set ကို restart ချလိုက်လို့ရှိရင်တော့မြန်မာလိုအဆင်ပြေတော့မှာဖြစ်ပါတယ်ဒီမှာဖောင်းအလားလေးတွေရိုက်ရှင်နေဆိုရင်တော့သူဖောင်းတွေကတော့အများကြီးပေါ့เนาะ win in ဝါတော့ win in လေးတော့เนาะwin researcher နော် win researcher နောက်တော့ font size ကိုနေပြီးတော့ကိုလိုသလောက်အကြီးကြီးလုပ်လို့ရပါတယ်နေကောင်းလားမြန်မာအင်္ဂလိပ်လိုရေးမယ်ဆိုရင်ရှိပြ control ရနှိပ်လိုက်ပါနှိပ်လိုက်ပြီးတော့စားပြီလားဒီမှာ time new roman ကိုရွေးပေးရမှာဖြစ်ပါတယ်Time New Roman Have you eaten lunch? L-U-N-C-H lunch Have you eaten lunch? နည်းလေသာစားပြီလားကဲဒါဆိုရင်ဒီကားကောင်လေးကိုကျွန်တော်တို့ copy ပြီးတော့ဒီမှာသူ့ကိုစာရပြမှာပဲနည်းလေသာစားပြီးလားဒီလိုနော်ပြန်တော့သူ့ကို save လုပ်ပါမယ် file ရနေပြီးတော့ save ကဲကျွန်တော်တို့ file save
file save လုပ်ပါမယ်သို့မဟုတ် save as နဲ့တင်လို့ရတာပေါ့နော်ကဲကိုရီးယားဘယ်နေရာမှာတင်မလဲ desktop မှာတင်မယ် desktop မှာတင်တော့နာမည်တစ်ခုခုနဲ့တင်မယ်ဥပမာဆိုပါတော့ application ပေါ့နော် template အနေနဲ့တုံးမလားဒီမှာ application အနေနဲ့တုံးမလား copy application နဲ့ပဲဆက်လိုက်ပါမယ် save လုပ်ပါမယ်ကဲကျွန်တော် save လုပ်ထားတဲ့ file လေးကိုတော့ကြည့်ပါမယ်ဒီကောင် minimize လုပ်လိုက်လို့ရှိရင်ကို save လုပ်ထားတဲ့ file လေးကဒီမှာရောက်နေပြီဖြစ်ပါတယ်နော်ကဲဒီကောင်လေးကိုနောက်တစ်မျိုးနဲ့သိမ်းပါမယ် file save as application နဲ့မဟုတ် template အနေနဲ့သုံးဖို့သိမ်းပါမယ် template အနေနဲ့သိမ်းပါမယ် save လုပ်ပါမယ်ကဲ template အနေနဲ့သိမ်းတဲ့အခါကျတော့ template လို့ခေါ်တာမျိုး pmd psd လို့ခေါ်တာမျိုးဖြစ်နေတာပေါ့နော်ကဲ pmd အနေနဲ့လုပ်မလား pmt အနေနဲ့လုပ်မလားကဲသူတို့နှစ်ခုရဲ့ကွာခြားချက်တွေကဘာတွေရှိမလဲဆိုတာကျွန်တော်တို့ဒီကောင်လေးကိုပြလိုက်ပါမယ်ကဲဒါဆိုရင်ဒီနေရာမှာဒီမှာ pmd file လေးတစ်ခုရဲ့ pmt file လေးတစ်ဖိုင်ရယ်ဆိုတော့နှစ်ခု file save လုပ်ပြီးတော့ဖြစ်ပါတယ်နော်ကဲဒါဆိုရင်မြန်မာဖောင်းတွေရောထည့်ပြီးတော့file save လုပ်တာလေးတင်ပြီးတော့ရယ်ပေါ့နော်ကဲကျွန်တော်တို့ဒီကောင်လေးကိုအဆုံးသတ်မှာ